မင်္ဂလာပါရှင် Oprah Hunter Channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့မှာတော့ဇာရေးဆရာထာမူကြီးတိုင်ဝင်းရဲ့တစ္စာရှည်တော်မဟုတ်စိုးများဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၅ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့はရွှေရှာမယ့်အဖွဲ့တွေမဟုတ်ပါဘူးခင်ဗျာဒီတဏှာဗဟုသုတအတော့အာရက်ကလေးရှာတော့ဥရောပကကိုမရောက်ဘူးလို့လ ీల ာကြီးထွက်ခဲ့ကြတာပါဩမောင်ရင်လေးတို့ကလ ీల ာကြီးတမားတွေကိုဝန်နှန်းတွေထင်ပါယဥရောပမှာဘာတွေများလ ీల ာချင်းလုပ်တော့ငွယ် ဒီလိုပါဦးကျင်းကျွန်တော်တို့ကဦးကြီးတို့ဘက်ကငားပေါက်သေးဆိုတာကိုအသေးချာကြည့်ပြီးတော့လေ့လာချင်လို့ပါလူကလေးတို့ရဲ့ငားပေါက်သေးများဘာထူးဆန်းလို့လဲအထက်ရအသားကိုခြင်ဟင်းချက်စားရတယ်ချင်းပြုံးပြုံးနဲ့အဲအထက်ရအဆန်ကတော့အတော်စိတ်နေခွဲ့တို့များစရာကလေးလူကြီးတွေကတော့ငားပေါက်သေးပေါ်ချင်းကြိုင်အလူရက်တွားရခူးကြတယ်တရေးစားနေနဲ့အဆန်ကိုလှော်ပြီးစားကြတယ်ဈေးထဲမှာလေးရောက်ကြတယ်ဒါပေမဲ့အခုချိန်မှာစောင်းနှောင်းရသည်ဖြစ်လို့ ငါပေါက်သေးတာတုံးမီကွယ်ငါပေါက်တောင်ကိုသွားရင်တော့အပင်တွေပေါ်မှာလက်ချက်အသီးလေးတွေရှိကောင်းရှိနိုင်ပါသေးတယ်။ဦးကြီးအဲ့ဒီငါပေါက်သေးတွေသီးတဲ့တောင်ဘယ်နောက်မှာရှိလဲ။ဟောဒီတမောကြီးစီးပြီးသွားရင်ခီးစင်အစုံမှာတာလောကြီးကြီးရွာလို့ခေါ်တဲ့ရွာကြီးတစ်ရွာရှိတယ်။တာလောကြီးကြီးရွာကဥရုန်နေတဲ့စင်ဘိုးဆိုတဲ့ရွာကြီးရောက်ပြီးအဲ့ဓာတမောခီးစင်အစုံပဲ။ငါပေါက်သေးတောင်ဆိုတာအဲ့ဒီရွာကြီးနှစ်ရွာကြားဒီကနေသွားရင်ညာဘက်ကမ်းမှာရှိတယ်။ တောင်တောင်လုံးငါးပေါက်သေးအပိတ်တွေနဲ့ဖုံးနေတာဦးကြီးငါးပေါက်သေးပင်ဆိုတာဘယ်လိုပုံစံမျိုးလဲအိတ်ွယ်ပြောရရင်တော့ငါးပေါက်သေးကအပင်ကြီးမျိုးပဲကွဲ့မင်းတို့မဥပင်ဆိုတာဟုတ်တိလားဟုတ်ကဲ့တိပါရယ်ဦးကြီးမဥပင်ဆိုတာကထိန်ပင်လို့လည်းခေါ်တယ်မဟုတ်လားအရွှတ်ဖဖားเนี่ยအွားရောင်ဘလုံးလို့အပွင့်တွေပွင့်လို့ကလေးတွေဘလုံးပန်းမင်တွေလည်းခေါ်ကြတယ်မဟုတ်လားဟုတ်ပါဗျာငါးပေါက်သေးပင်ကအဲ့ဒီအပင်เนี่ยအလွန်အစင်တူတယ်အရွှတ်ဖဖားကြည့်တူပြီ့မဲ့အပွင့်เนี่ยအသေးကတော့မကြည့်ပါหู နောက်ပြီးတော့မဦးပင်ကမွေးရတီမှာအဖိုးပွင့်ပြီးတော့တည်တယ်။ငားပေါက်သေးပင်ကတော့စောင်းပေါက်မှာစတဲ့ပြီးစောင်းကုံနာနဲ့တုံးတော်တာပဲ။ဒါနဲ့ဦးကြီးငားပေါက်သေးကအတွင်းမှာအစိတ်အဆံဖဏခုတ်ပါပလေ။အဲ၊ तू ကအဲထဲမှာအစိတ်အဆံတက်ဆံမဲ့ပါရင်ငားပေါက်သေးဆိုပြီးမဲ့အဆက်၅ခုမပါပါဘူး။ဦးကြီးအဲဒီအဆက်တစ်ခုတည်းခါငားပေါက်သေးအပေါက်ခွန်မှာပါတဲ့ခြိုက်ကလေးငားပေါက်နဲ့ဘယ်အချိုင်းနဲ့တွေ့ပြီးအထဲကအစိတ်အဆံကလေးကပါရလဲ။အဲဗျာအဲ့ဒါမှဒုက္ခပါပဲ။ ကျွတ်တို့လေငွေစင်ကလေးကငားပေါက်သေးအစ်စေကိုစားလာခဲတာဘဲချိုက်တဲ့အစ်စေဆက်ဆက်နေတယ်ဆိုတာတတိမသားမျိုးကွဲဟုတ်ပါရဲ့ဦးကြီးရဲ့ဒါကြောင့်လဲကျွန်တော်တို့ကအခုမှမှပါတယ်ဘဲချိုက်တဲ့အတွင်းကအစ်စေစံကလေးကဆက်ဆက်နေလဲဆိုတာသိစမ်းတာပါအဲအဲ့ဒါဆိုရင်တော့ငါတို့တို့ဦးကြီးအိမ်မှာပဲညအိမ်နာကိုကြပြီးငားပေါက်တောင်ကိုသွားကြည့်ကြတာပေါ့ကွယ်ဟုတ်ကဲ့ဦးကြီးကျေးဇူးအထူးတင်ပါတယ်ကျွန်တော်တို့မှငားပေါက်သေးကိုလေ့လာခြင်းလို့လာခဲ့ကြတာဘယ်မှာရှိမှန်းသိတာမဟုတ်ဘူး နောက်ပြီးဒီလမ်းခေးမှာလည်းအတိကြွမ်းကမရှိတော့ဖြစ်တလို့ပဲတဲကိုနေထိုင်စားတော့ကြာမှာအခုတော့ဦးကြီးရဖိတ်ခေါ်တာもအလွန်ပဲအဆင်ပြေသွားပါပဲကျေးဇူးအထူးတင်ပါတယ်ခင်ဗျာရပါတယ်ကြွယ်ဦးကြီးတို့အိမ်ကကျဲပါတယ်တာမီတာဖာ၃ရက်ထဲရှိတာもလူလဲနေပါတယ်ငါတို့ရိကိစာမပြေမချင်းကြိုက်တလို့တဲကိုနားနေလို့ရပါတယ်နောက်ပြီးဦးကြီးတို့ဒီသားကအစားတော့အသေးနဲ့တာငါအလွန်ပေါ်တယ်ကြွယ်ဒီလိုနဲ့တနေကုန်ရေလမ်းခေးပေါ်ဆုံဆင်းလာခဲ့ကြရ တာလောကြီးရွာကိုလွတ်တော့လက်ရဘကမ်းမှရှိတဲ့ငှားပေါက်တီးတောင်ကိုဦးကြီးကညွှန်ပြတယ်။ငှားပေါက်တီးတောင်မှာအရာရိမြေကန်အနီးမှာရှိတဲ့ကုန်းမြင့်ကြီးတစ်ခုပေါ်မှာအပင်ကြီးတွေစိမ့်ဆိုပြီးတော့သူဝေးပေါင်းရောက်နေကြတဲ့နေရာတစ်ခုဖြစ်ပါတယ်။မကြာမှတဲမှာပင်တာလောကြီးရွာကိုကြော်ပြီးဆင်ပေါ်ကြီးရွာကိုရှောက်ပါတယ်။တမောကြီးခေစင်ကစုံမီဖြစ်ပါတယ်။တမောကြီးမှာဆင်ပေါ်ရွာကြီးမှာညအိမ်ရနာပဲနောက်တနည်းမနဲ့9နှစ်အချိန်မှာအစံခကြီးကိုပြန်လဲခုံမောင်းထွက်ခွာမှာဖြစ်ပါတယ်။ ခရီးစဉ်ပြီးဆုံးပြီဖြစ်တာကြောင့်ခရီးသည်တွေအားလုံးဆင်းကြရတယ်။စင်ပေါ်ရွှမ်းစိတ်ကမ်းမှာအတော်မဲ့စောက်တယ်။ထူးခြားချက်မှာကြီးမားတဲ့ရေတဖန်းပင်ကြီးကကန်းစက်မှာမိုးပြီးတော့ပေါရောက်နေခြင်းဖြစ်ပါတယ်။ဦးကြီးဦးဆောင်ပြီးကျွန်တော်တို့အဖွဲ့ကပားပေါ်ကိုတက်ခဲ့ကြတယ်။ဦးကြီးထဲလာတဲ့ပျော်စည်တွေထ ẻ လာတဲ့ဝါချင်းအလွတ်တွေရောလေကျွန်တော်တဲ့တွေကထန်းပိုးတည်ယူခဲ့ကြတယ်။စင်ပေါ်ရွှမ်းစိတ်ကမ်းကပားပေါ်ရောက်တော့ကန်းစက်မှာဆိုင်ကလေးတွေအစီအရေခင်းကျင်းထားတာကိုတွေ့ရတယ်။ ကျိရွာထွက်အသေးနံတွေတားငါတွေရောင်းချတဲ့ဆိုင်ကလေးတွေအပြင်တမောခီးစင်အဆုံးဖြစ်တာကြောင့်သမင်းဆိုင်နဲ့စားတော့ဆိုင်ကလေးတွေလည်းရှိပါတယ်ခရီးသွားလာသူများဖြစ်လည်းအတော်စည်းကားပါတယ်စင်ပေါ်ရွာကြီးမှာရဲစကန်းစတင်ကြတော့ဌတော်ဌာနစားရတွေနဲ့တုံးမြူလေးတမြူလိုအတော်တည့်ရပြီးနေလန်းကျဲကြီးတွေရှိတာကြောင့်စနစ်နဲ့အလွန်ကြပါတယ်ဦးကြီးဦးဆောင်မှုဖြင့်၎င်းရဲ့အိမ်ကိုသွားချရာဦးကြီးတို့အိမ်မှာစင်ပေါ်ရွာမြက်ကန်းနှဖူးမှရှေ့ပဲ ချောင်းဝိုင်းကြီးရဲ့လယ်မှာရှိတဲ့နှစ်ထပ်အိမ်ကြီးဖြစ်ပါတယ်။အိမ်ကြီးထဲမှာအတော်ကြီးတို့နဲ့သမီးပြန်တူတဲ့အပြူကလေးတူကထွက်ပြီးခြူကြတယ်။ငါဧည့်သည်တွေပါတယ်ဟဲ့။ညစာကောင်းကောင်းချက်ကြ။ဧည့်သည်တွေကဒီမှာပဲညအိပ်ကြမယ်။အိမ်ရခင်လဲပြင်ဆင်ထားကြ။အော်ဟုတ်ကဲ့ပါပဲ။ဒါကြောင့်အိမ်အောက်ထပ်အေခန်းရှိကုတ်ပြက်များပုံမှာကျွန်တော်တို့ပြစည်းတွေထားကြပဲခင်းကျင်းထားတဲ့အညာစပွဲပုံစံခုံတန်းရှိကြီးများပုံမှာထိုင်ပြီးတော့အနားယူနေကြစင်။ အပြိုမာလေးကလက်ဖက်စုံသုံးတဲ့အတိနံတွေအခါယူရုပ်ကိုလောက်ရောက်ချထားပြီးတော့ဧကန်ကျွေးမွေးပါတယ်ကျွန်တော်တို့ခက်တာနားပြီးတော့စားတော့ကြတယ်ဦးကြီးဦးဆောင်ပြီးတော့ ER မျက်တွင်းကိုဆင်းပြီးတော့ရေချိုးကြတယ်ရာဒီဥတုမှာအတန်းငယ်အေးပေမဲ့ခရီးပန်းလာတာကြောင့်ရေချိုးကြတာကအလွန်ကောင်းပါတယ်ရေချိုးပြီးတဲ့အခါကမ်းပေါကိုပြန်တက်ဆင်းဦးကြီးကဒီရနေ့အောက်ကိုစုံစင်းရင်ရှေ့သုံးပိုင်းလောက်မှ ER ရဲ့ပထမမျက်ချင်းရှိတယ်ရွှေရှားသူတွေအတွက်အထူးကဆက်ကံကြီးပေါ့ လူကလေးတို့အချိန်ရလို့အားနေကြအူကြီးလိုက်ပို့ပါမယ်။ဟုတ်ကဲ့ခြေစစ်တက်ပါရအူကြီး။ထုံညကအူကြီးတို့အိမ်မှာညစာစားကြရအတိမံဟင်းများအပြင်ငားမျိုးမျိုးဟင်းများနဲ့ငားဖံဝိုင်းခေါ်ဝင်းဝါနေတဲ့အစီရွှဲရွှဲငပန်းမာကြီးများကိုกินထားတာကလက်ဘွားခန့်ရှိပြီးလွန်ဆောင်မှာစားလို့ကောင်းပါတယ်။စားတော့ပြီးနောက်အဖံဝိုင်းဖွဲပြီးညအိမ်ယာဝင်တဲ့အခါမှာလဲဧရာရီမြေကပေးတိုက်ခတ်လာတဲ့လင်းနူအီးကလေးများကြောင့်လွန်ဆောင်မှာအိတ်လို့အလွန်ကောင်းလာတယ်။ တော bral, an, so th th Godzilla, ်တဲ့နိမဏမှာမနက်ဆော့ဆော့ဖြစ်တဲ့တဲကိုအိမ်မှာစီစဉ်ပေးတဲ့ရှမ်းထမင်းချင်တဲ့အခါရီတို့ကိုစားတောက်ကြပြီ။ဦးကြီးငားရန်စီစဉ်ပေးတဲ့ဆက်လေးကလေးဖြစ်စတဲ့ကြကား။ဂေါပေါတီတောင်းဘက်ကိုတက်ခဲ့ကြတယ်။အဆက်ခီးဖြစ်လို့ရေစေးတန်လာပြီမဲ့။ဆက်လေးဆရာရဲ့ရေချောင်းနားလေးကျွမ်းကျင်မှုကြောက်ရေစေးတန်တဲ့မျက်လေကောင်တျောက်ရှေးမျက်ကန်းဆက်ရေစေးပျောက်ရနေရမှာခီးနှင်ကြတာကြာအဆင်ပြေပါတယ်။ဂေါပေါကြီးတောင်းချေရောက်မှာတစ်ပတ်ခန်းရှေးရေလေးကိုဖြတ်ပြီး၉၀မှာတော့ ရှိဝဲလောက်အောင်အတော်တတိထားပြီးတော ग ग ့ဖြတ်ကူးကြရတယ်။တောင်းချီကိုရောက်တော့တောင်ကုန်းပေါ်မှာဆက်လီကိုစိုက်ထားပြီးဦးကြီးဦးဆောင်ရငါးပေါက်တောင်းပေါကိုတက်ခဲ့ကြရတယ်။တောင်တက်လမ်းမှာလူအများတော်လာထားလို့ဖုံးနေတယ်။တောင်ကုန်းမြင့်ကပေးတရားချော်ခဲမြင့်မာတယ်။တောင်ကုန်းအပေါ်မှာအတော်တန်ကျဲပြန့်နေ။တခြားပင်တွေမရှိဘူး။ဦးကြီးပြောတယ်လို့မအူပင်နဲ့တူတဲ့အရွက်ဖားဖားအပင်ကြီးတွေစူဝေးပေါရောက်နေကျန်းတာပြတ်တဲ့ငါးပေါက်သေးပင်ကြီးများဖြစ်ပါတယ်။ အပြင်များပေါ်မှာငားပေါက်သေးတွေကိုမတွေ့ရပါဘူး။ဒါကြောင့်ကျွန်တော်ရဲ့တပည့်တပင်တက်ကြွမ်းကျင်တဲ့မြောက်တင်သောကအတိရှိမယ်လို့ထင်ရတဲ့အပြင်ကြီးများပေါ်ကိုတက်ရောက်ပြီးရှာခွေရာရပ်ပေါင်းသေးအဖြစ်ငားပေါက်သေးငားလုံးခန့်ရှာရှိပါတယ်။ကျွန်တော်တို့အတွက်ဘူးလုံးမဖြစ်တာကြောင့်ပြန်စင်းခဲ့ကြပါရစေ။ဒုတိယညအဖြစ်ဦးကြီးတို့အိမ်မှာညအိပ်တဲခုပြီးညစာစားကြတော့လေအိမ်ရှင်များကဖွက်ဖွက်ရရဆုံးလင်စွာနဲ့ဟင်းမျိုးစုံကိုချက်ပြုတ်ကျွေးမွေးကြပါရစေ။လွန်စွာမှအိတ်ဝစ်ဂျေပေါ်နဲ့မိသားစုတွေဖြစ်ကြတယ်။ ထွန်းရားကလည်းဦးကြီးတို့အိမ်မှာကောင်းမွန်စွာစားသောက်ရပြီးကောင်းစွာအိပ်ပျော်ခဲ့ပါတယ်။နောက်တနေ့မနက်စောစောစားသောက်ကြပြီးကျွန်တော်တို့ဖွဲ့မိကြီးနာကိုပြန်ပြန်တော့တမောစိတ်ကိုဆင်းရံပြန်ဆက်နေကြစဉ်ကျွန်တော်မကျေးဇူးတင်လို့ဦးကြီးကိုထမင်းစရိတ်နဲ့တဲကိုကန်းကားတော့တခြားလက်ဆောင်ပစ္စည်းတွေလည်းပေးမလာရတော့ငွေချေးဖြစ်ကြတော့ရာဦးကြီးကအတန်တန်ချင်းဆံပါတယ်။နောက်အခါမှာလည်းအချိန်မရွေးသူ့အိမ်မှာလာရောက်တဲကိုနိုင်မှအကြောင်းဖိတ်မဏ္ဍကပြုပါရတယ်။တမောစိတ်ကိုရောက်တဲ့အခါ ရမန်လေးကဆိုင်ကရန်နာထားတဲ့တမောက si the ြီးပြန်လည်ထွက်ခွာသွားခြင်းဖြစ်ပါတယ်ခီးအစဖြစ်တာကြောင့်စင်ပေါ်ရွာမှခီးတဲ့များနဲ့ပြည့်စည်များသာပါရှိပါတယ်လမ်းမှာရှိတဲ့တာလောင်းကြီးရွာနဲ့တခြားရွာများမှခီးတဲ့တွေလိုက်ပါကြောင်းနှင့်ဖြစ်တာကြောင့်အစံခီးမှလည်းအစုံခီးလိုပင်ခီးတဲ့တွေပြည့်ကျက်သွားအောင်မှဖြစ်ပါတယ်မြစ်ကြီးနားမှစင်ပေါ်ရွာခီးလန်းဟာရီးလန်းခီးတစ်ခုတည်းကိုသာအာကုပ်ရခြင်းဖြစ်ပါတယ်မနေ့ထွက်လာတဲ့တမောကြီးမှာအစံခီးဖြစ်တာကြောင့် မြကျိနာစိတ်ကန်းကိုရောင်ရှိခြင်းမှာတော့ညာမှောင်းရီပြိုးပင်ဖြစ်ပါတယ်။ကျွန်တော်တို့ဆရာသဘဲအဖွဲ့မြကျိနာထောင်ဧကရာမှာတညတာနာကိုကြာပြီးတော့နောက်တနည်းမနက်မှာမြကျိနာမန္တလေးအစုံရထားဖြစ်ပြန့်စင်ဟန်အတွက်ပြင်ဆင်ကြပါတော့တယ်။ခွေရက်မှာတပတ်တာရတာကြောင့်ကျွန်တော်တို့အဖွဲ့မြကျိနာမျိုးမှာအေးဆေးစွာအနားယူအပန်းမဖြေနိုင်ဘူး။မြကျိနာမျိုးမှာထောင်ပိုင်ကြီးကရောက်တော့ရောက်ခိုက်ခရိုင်တော်အပန်းဖြေစခန်းနဲ့အလွန်တရာလှတဲ့အေရရီနစ်စုံကို နောက်တနေ့မှာလိုက်ပို့မဲ့အကြောင်းပြောတာကြောင့်မရောက်ဖို့လကောက်ရထားလက်မှတ်မှာချက်ချင်းမရနိုင်တာကြောင့်လျက်ထက်ပြီးနေရပါသေးတယ်။နောက်တနေ့မနက်မှာတော့ရထားလက်မှတ်ရတာကြောင့်မန္တလေးမြို့ကိုစင်းခဲ့ကြပါတော့တယ်။ညနေစောင်းမှာမန္တလေးမြို့ကိုပြန်လှည့်ရောက်ရှိလာတယ်။အချိန်မရတော့လို့မန္တလေးဘူတာကြီးမှာမြရထားရုံပိုင်းကြီးကိုအကူအညီတောင်းပြီးညရထားနဲ့ရန်ကုန်မြို့ကိုစုံဆင်းခဲ့ကြရာရန်ကုန်မြို့ကိုနောက်တနေ့မနက်9နာရီအချိန်မှာပြန်လှည့်ရောက်ရှိခဲ့တယ်။ ခရီးသွားနေစဉ်အတွင်း၅ဘောက်သေး၅လုံးကိုကျွန်တော်ဓာတ်ထက်နဲ့စနစ်တကျခွဲကြည့်ရာ၅ဘောက်သေး၅လုံးစလုံးမှာပဲအခုံပေါမှပါရှိတဲ့ခြိုက်ကလေး၅ခုနဲ့စတောက်တာမြအောင်ခြိုက်ကလေးနေရာမှာအတိအကျမှာအစီအစံပါရှိကြုံတူညီစွာတွေ့ရတဲ့ဒါကြောင့်ဂောကုကြီးခင်ကိုလို့ခေါ်တဲ့ဇပယတနာတိုက်ရဲ့အထူးကယတနာရေမြုံနံထားတဲ့နေရာကအမတ်လေးချင်းဖြစ်ကြအောင်တိချာထင်ရှားစွာသိရှိရပါတော့တယ် ဒါကြောင့်အဲ့ဒီလေဝတ်ချက်မပေါက်ကြားစေဖို့အတွက်အစီအစံမျိုးကိုယူပြီးအသေးတွေကိုလမ်းခရီးမှာစုံပြက်ခဲ့ပြီးဖြစ်ပါတယ်။ရန်ကုန်အိမ်မှာပဲမနာတော့ပဲကျွန်တော်တို့ဆရာတဲ့ပဲစကန်းကိုတန်းပြီးတော့ပြန်ခဲကြရတယ်။ကွက်ကဲမှုဌာနချုပ်မင်းကုန်းစကန်းမှာပြန်လဲရောင်းရှိちゃうသတင်းပေါ်ပြီးထုံးစံတိုင်းပဲတတော်ဦးစီးဌာနမှာဟီနိုကားကြီးကိုချောဆွဲပြီးတုံးနဲ့ကိုစကန်းကိုပြန်ခဲကြရ။ညနေစောင်းမှာစကန်းကိုပြန်လဲရောင်းရှိကြပါရစေ။စကန်းချီနေမှာအေးချမ်းနေပါရစေ။ ဒါကြောင့်ဆရာဝန်ကြီးနဲ့အဖွဲကလိုဘချက်ကိုတိရှိပြီးဖြစ်တာကြောင့်လာမဲတရက်အကျော်တနင်္ဂနွေနေ့အလုတ်ပရက်မှာဂျပန်ယဒနာတိုင်းကိုအတူဖို့ကြဖို့စီစဉ်ကြပါတော့တယ်။ဖောင်ကြီးမှနေတဲ့မုံစိုးကိုစင်းအောင်တို့အဖွဲကိုလည်းအကြောင်းကြားရတဲ့လူအပ်တဲ့ကတော်ပွဲတွေဝဲယူရန်အတွက်လဲစေးမိုးကိုသိန်းစန်းကိုတာဝန်ပေးထားပါရတယ်။ဒူးဖို့မင်းပစ္စည်းတွေအတွက်ကိုတော့ကျွန်တော်တို့စကမ်းမှာလမ်းဖောက်လို့ရအလုတ်စကမ်းဖြစ်တာကြောင့်ကျွန်တော်ရဲ့၆ဘတ်ရည်ဌာနကိုရောင်းအတွင်းမှာအသိရှိပေးဖြစ်ပါရတယ်။ တူးပေါ်ရာမှာလဲတခြားရဲဘတ်တွေကိုခေါ်ရမှလို့ပဲကျွန်တော်တို့အဖွဲ့အင်းအားနဲ့ပင်တူးပေါ်ချャရံကိုလဲတိုင်မဲညှိနှိုင်းရပါသေးတယ်။ယဒနာတိုက်ဖို့မဲဆုံးတော့လဲပအဝင်သက်ဆိုင်သူတွေအလုံးကလုံစွာညှိညွတ်ကြတယ်တကြွမှုလဲရှိကြတယ်။အချိန်ရတဲ့စနေနေ့ညချャရံမှာကျွန်တော်နဲ့တပည့်တွေအမဲလဲရင်ယဒနာတိုက်မင်းနီယာကိုအသေးစားဆန်းစစ်လေးလာရှာတယ်။ကျွန်တော်တို့တူးပေါ်ရာမှာအမဲလေးချင်းကတောစိတ်ကြီးကိုပြက်ခတ်ရရှေပဲပထမအောင်ဆုံးတွေ့ရှိရတာကအမဲလေးချင်းဖြစ်နေပါဗျ။ ဒါကြောင့်ကျွန်တော်မြန်မာတောစိတ်ကြီးဟာယတနာတွင်းကိုညွန်ပြတဲ့ယတနာတောကောင်ကြီးဖြစ်နေကြောင်နောက်ပိုင်းမှာစဉ်းစားမိပါတော့တယ်။သူနည်းရတောနဲ့ထဲကိုဝင်ပြီးတောမလဲတော့ပဲ။ယတနာတွင်းပေါ်ထွက်ရမှာလိုအပ်မယ်ထင်တဲ့သစ်တွေနဲ့ဝါရီဥတာခုန်ပြီးအနီးနားမှာစုပြုံပြီးထားခဲ့တယ်။အပြက်မှာကန်ကောက်ထောက်မှွားဖြင့်ကညက်နှစ်ပင်စကန်းနီးမှာရေတောက်ဆင်းလာတဲ့တောဝက်မတကောင်နဲ့ခြေတကောင်ကိုပြက်ခန့်ရရှိနေတယ်။ဒါကြောင့်မိုးဆိုးတွေအပြက်မှာမြေနံပန်းလှပါရတယ်။ နောက်စွာတော့တောဝက်မနဲ့ခြေသားတို့ကိုဝင်းကပဲချပြုတ်စားတာကအခါတိုင်းနဲ့မတူပို့ပြီးတော့အရသာရှိတယ်လို့ထင်ရပါတယ်။ဒုံနေညနေကဖောင်ကြီးမှာမဟုတ်ဆိုကိုစင်းအောင်တို့အဖွဲ့လေဆေးမူကိုသိန်းဆန်းတဲ့အတူစကန်းကိုလိုက်ပါပို့ဆောင်ရင်လိုက်ပါလာတာကြောင့်ညနေအရောက်ပိုင်းကလေးဖြစ်ကြသေးတယ်။မဟုတ်ဆိုကိုစင်းအောင်တို့မှာကျွန်တော်ကိုလွန်စွာအားကိုးကြပဲအဖြစ်သိရပြီးနောက်တနေ့မနက်9:00နာရီမှာစတင်တူဖို့မယ်လို့ပြောတာကြောင့်လွန်စွာဝမ်းမြဝမ်းသာဖြစ်နေကြတယ်။ စားတော့ပြီးစကမ်းကိုတင်လာတဲ့တတော်ထာနာဟီနိုကာချိဖြစ်လမ်းကြုံပြောင်းကြပါရင်ကျွန်တော်အနေနဲ့တောင်ယူထားရတဲ့အဥဆောင်သူပီပီအန်ရဲကင်းလုံးကြုံပြီးယရနာတိုက်တူဖို့ရာမှာအောင်မြင်အထမြောက်စေဖို့အတွက်စနစ်တကျစီစဉ်ဆောင်ရွက်ပြီးတပည့်တွေကိုအသေးစိတ်မှကြားရှာပါတော့တယ်။ထို့ညကလုပ်ငန်းတာဝန်တွေကိုစိတ်ထဲမှာစီစဉ်ရေးဆွဲပြီးအနောက်ရှေ့မရှိသေးတဲ့အတွက်၎င်းလုံကြုံရင်းကိစ္စတွေအတွက်၎င်းစီစဉ်ဆင်စားပြီးအတော်ညံ့မှအရာဝင်ခဲ့ရတယ် နောက်တနည်းမနှက်ခုနှစ် नाइ จอကလေးကကျွန်တော်တို့ဆရာတပည့်တွေအစဉ်အသဖြင့်ဖြစ်နေကြပဲမနှက်စောစောစားတော့ကြပဲလက်နက်ကရိယာတွေကိုမြောက်တင်တောင်းနဲ့စေမှုကိုတင်းဆန်းတို့ကိုတည်ဆောင်စီပြီးယတနာတိုက်တူဖော်မင်းနေရာကိုအရင်စီလို့ရှားတယ်မနှက်၈ नाइ ခံမှာကျွန်တော်နေဆရာဝင်ချိနောက်တည်းအစီအုံမှာကျမ်းမာပြီးပြတ်စင်းလာနိုင်တဲ့ဖူခေါအူအောင်မြတ်တို့ဟာအုတ်စုလိုက်စကမ်းမှာမထွက်ကြပဲအဖွဲခွဲပြီးထွက်ခဲ့ကြပါတယ်ကျွန်တော်ကတော့အလုတ်ပည့်ရက်မှာတောလေတက်တဲ့အတိုင်း ပြည်ဖေသဏ္ဍာကြီးထံပြီးမိုးဆိုးအောင်တန်းကိုခေါ်ကာတော်ရင်ကိုဝင်ခဲ့ကြရတယ်။ရိုးမတောင်ကြီးယဒနာတိုက်အင်းဤကိုမနဲ့၈နှစ်ခွဲခန့်ကျွန်တော်တို့ရောက်ကြတော့အဖွဲ့ဝင်တွေစုံနေနေကြပါဗါတယ်။မိုးဆိုးကိုစိုင်းအောင်တို့အဖွဲ့လည်းလဲလေတစိဖြစ်ငပြိုးဘွဲအုံဘွဲများတင်ကရောက်ရှိနေကြပါဗါတယ်။ဒါအပြင်သူတို့အဖွဲ့ကရမန်ကြီးကဆက်ကြီးတကောင်ကိုရရှိထားတယ်လို့ဆိုတာယဒနာတိုက်တူးမဲ့နေရာနီးမှာနေလဲစားထမင်းစားဖို့အတွက်ပြင်ဆင်ချက်ပြုတ်နေကြတယ်။ဒါကြောင့် ကျွန်တော်တို့အဖွဲ့တွေဆိုဝေးကရတနာတိုက်တူးမဲ့တူတွေရဲ့ထုံနှဲစင်လာတိုင်ဒေါ်ဆောင်နဲ့တောင်းဆောင်နဲ့ဆိုင်ရာပိုင်ရာများအတွေ့ကတော့ပွဲ၃ပွဲစီစဉ်ချရတယ်။ဘင်းတော့ကျွန်တော်ကပဲဦးဆောင်ကတွင်းတူးမဲ့အဖွဲ့တွေကိုလက်နက်ကိုင်စီဖြစ်ခေါ်ဆောင်ကအမလီချင်းဤမှနေရာချထားပေးပါရတယ်။ကျွန်တော်တို့သတ်မှတ်ထားတဲ့ချိန်မင်္ဂလာချိန်မနေ့၉နိုင်တတိမာကျွန်တော်တပည့်မိုးဆိုးအောင်တန်းကအမလီချင်းအင်္ဂဒင်ငုတ်ကိုစတင်ပြီးတူးစီပါရတယ်။အမလီချင်းငုတ်တိုင်အင်္ဂဒင်အုတ်ထားတဲ့ တိုင်ရင်းကိုတရွင်းနဲ့ဖောင်းလိုက်တဲ့အခါအပေါက်ကြီးဖြစ်သွားတယ်။အတွင်းမှာကျင်းကောင်းချင်းရှိနေပြီးအပေါ်မှလေးပေပတ်လေခန့်ချေပြန်းတဲ့တင်မုံကြောက်ချက်ပြားကြီးဖုံးထားတာကိုတွေ့ရှိရတယ်။အတွင်းမှာမှောင်နေတယ်။ထ াজা ောက်လေးပေပတ်လေခန့်ရှိတဲ့တင်မုံကြောက်ပြားကြီးရဲ့အနားတွေကိုစုပေါင်းပြီးဖောချပေးနောက်အဲ့ဒီကြောက်ပြားချက်ကြီးကိုတွင်းသွားမှာဖယ်ရှားဖို့အတွက်ကျွန်တော်တို့ဆရာတပည့်ရမန်ကြီးကခုတ်ထားတဲ့မျောတိုင်များဖြင့်အပေါက်ကိုကန့်လန့်ခံပြီး အဖုံးကြောက်ပြားကြီးကိုကွာဟစေရမှတင်ရပါမယ်။အဖုံးကြောက်ပြားကြီးမှာလေးပေပတ်လည်ခန့်သာရှိပေမဲ့ကြောက်သားဆစ်ဆစ်ဖြစ်တာကြောင့်အတော်လေးလံပါတယ်။ဒါပေမဲ့လူအင်အားတောင်ပြည့်လက်လက်ပြည့်စည်ဆုံးနေတာကြောင့်မကြံ့မြင့်မီအချိန်မှာပင်အံလွဲပြီးရွှေ့သွားတယ်။ဒါကြောင့်ထူအဖုံးကြောက်ပြားကြီးကိုတန်တယင်းတွေနဲ့တဖြည်းဖြည်းကလော်ပြီးဘီကိုရွှေ့ရတယ်။အဖုံးကြောက်ပြားကြီးနဲ့ဘေးကိုလှုပ်ရင်းညာကိုရွှေ့သွားပေမဲ့အတွင်းမှလှိုင်ကောင်းမှမဲမောင်းနေတယ်။ဒါကြောင့်အသင့်ယူဆောင်လာတဲ့ ကျွန်တော်ရဲ့ရှက်တောင်တို့အမဲလိုက်သမီးဖြဲထိုးကြည့်တော့အတွင်းမှာရှက်ပေပတ်လေခန့်ကြီးတိုက်ခန့်တူထားပြီးအနောက်မှာခုနှစ်ပေခန့်လက်ရှိုင်းပါရဲအတွင်းမှာ73ကြီးစက်တက်တာကြီး၅လုံးကိုစိတ်ထားတယ်။နယေမြားမှာလေဂျပန်ကင်တို့ဓားများနဲ့ဂျပန်ရိုင်ဖယ်တနက်တွေကိုထောင်းထားပါရဲ။အသေးစားမင်းနဲ့ထိုးကြည့်မှာတက်တာကြီး၅လုံးဒီမှာတွင်နဲ့ကင်းမလက်မဲတွေကလှုပ်လှုပ်ရွရွနဲ့မြားစွာရှိနေကြတယ်။ဒါကြောင့်ကျွန်တော်ဂျူတင်မှန်းစာချပြီးတိမြန်ထားတဲ့လိုအန်ဒီယေများတာကြောင့် ရတနာကျင်းလေးကိုလူမစင်းစေတော့ပဲဝနက်ဝချိတ်များနဲ့တန်ခေါင်းတက်ထားတဲ့ကျိုးချိတ်များကအသုံးပြုရစည်းစင်းရှားပါတယ်ထူအခါမှအဖွဲ့ဝင်တွေကကျွန်တော့ကိုချီးကျူးကြပါတယ်ကျွန်တော်လေးရတနာတိုက်တူဖို့ရမှာလက်တွေအတွေ့အကြုံရှိတာကြောင့်မဟုတ်ပါဘူးဖတ်ဖူးမှတ်ဖူးတဲ့စာရေးဆရာကြီးတွေရဲ့ရတနာတိုက်ရှာဖွေပုံတော်ရင်စွန်စားကံဝတ္ထုတွေကိုဖတ်ဖူးမှတ်ဖူးခြင်းကြောင့်သာယခုလိုကြုံတဲ့စည်းစင်းနိုင်ခြင်းဖြစ်ပါတယ် ပထမအုံဆုံးတန်တေသကြီးတလုံးကိုလက်ကန်ကွေးနေရကိုတန်ချိန်နှစ်ချောင်းချိုးတက်ပြီးဆွဲချပီးမယ်လဲမရပါဘူး။အောက်ခံမြေသားနဲ့ကပ်နေရကြောင့်ဖြစ်ပါတယ်။ဒါကြောင့်အစ်တစ်ခုထားတဲ့ဝနက်ဝါတလုံးကိုချွန်ပြီးတက်တာအခြေကိုနှံ့ပေးရတယ်။အားနဲ့လေအလင်းစလုံမလို့ရေဘူး။တန်တေသကြီးတွေကဒုတိယကဘာစစ်အတွင်းကမြုံနှံခဲ့ခြင်းဖြစ်တာကြောင့်အောက်ခံသားဆွေးမြည်နေတာကြောင့်ဖြစ်ပါတယ်။အယံကရောနှဲ့ပြီးတော့ဆွဲမယ်ဆိုတာက အောင်ခံတန်တေတတာအောက်ခြေပွင့်ထွက်တာပြီးယတနာပစ္စည်းတွေခြံခဲ့ပြီးတော့အပေါ်ကိုဆွဲတင်ပါကတန်တေတတာအခုံတာရရှိမှဖြစ်တာကြောင့်ဖြစ်ပါတယ်။ဒါကြောင့်စနစ်တကျအချိန်ယူပြီးတစ်ဖြည်းဖြည်းချင်းလုံဆောင်ရပါတော့တယ်။ပထမအောင်ဆုံးတေတတာမှာအစာပိုင်းဖြစ်လို့အတော်အချိန်ယူရပါတယ်။နောက်တေတတာတွေကအတွေ့အကြုံရပြီးဖြစ်လို့လျင်မြန်စွာအပေါ်ကိုဆွဲတင်နိုင်မှဖြစ်ပါတယ်။တေတတာများငါးလုံးအစုံကြီးအပေါ်ကိုရောက်လာတဲ့အခါတပည့်တွေက ကင်းໂດဓာမရနဲ့ဂျပန်ရိုင်ဗယ်တနက်တွေကိုလဲဆွဲပြီ त त းတော့ကိုင်းကြပြန်တယ်။ပျက်စီအားလုံးရရှိတဲ့အခါကျွန်တော်ကြီးစံတက်တာကြီးတလုံကိုအများရှေ့မှာဖွင့်ကြေကြတယ်။တက်တာတွေမှာအင်္ဂလိပ်ခက်တော့ဒေါကရုံးရွှေတင်းကပြတွေဖြစ်ကြတယ်။တခြားတက်တာများအွှဲမှာလဲပထမတက်တာလို့ပါရှေ့မှာဖြစ်ပါတယ်။ဒါကြောင့်အချိန်မကုန်စေဖို့သက်ဆိုင်သူတွေကိုဝင်းခိုင်းလိုက်ပြီ။ကျွန်တော်တလုံယူပါတယ်။အားလုံးလည်းဝမ်းသာခြင်းနဲ့ကြားပါတယ်။ သက်ဆိုင်သူတွေကိုကိုသက်ဆိုင်ရအဆုနဲ့ကိုဝင်းငါပြီးယူကြရံဖြစ်ပါတယ်။ယတနာသက်တာတွေကိုဆီယောင်ဝင်းကြီးအတလုံး၊ဆေးမူကြီးကို35တလုံး၊မောက်ဆိုးကိုဆီယောင်ကတလုံး၊ခိုကောင်းရဲပတ်ကြီးဥအောင်မြက်ကိုတလုံးကျွန်တော်ကတလုံးယူကြရ။ဆရာထောက်မို့ကျွန်တော်ကအချင်းကြခန့်နေရတဲ့ရဲပတ်တုံးဆိုတော့ဒီယတနာသက်တာကြီးကိုတင်စီထားဖို့မဖြစ်နိုင်ပါဘူး။ဒါကြောင့်ဆရာထောက်မူတင်ထားပြီပါ။ဒါမှမဟုတ်လဲကျွန်တော်နေတဲ့ တရားဝတိမျိုးနဲ့လဲလံကိုရွာကအိမ်ကိုပို့ပေးစေချင်ပါရဲ့ကျွန်တော်အိမ်ကိုတရွာသားတွေဖြစ်တဲ့မိုးဆိုးအောင်တန်းနဲ့တင်တောင်းတို့သိကြပါပါကျွန်တော်ဝိစုထဲကပဲမိုးဆိုးအောင်တန်းနဲ့တင်တောင်းတို့ကိုထိုက်တဲ့လိုဝင်းကပေးစေချင်ပါရဲ့အဲဒီကိစ္စကိုတော့ဆရာပဲခေါင်းဆောင်လုပ်ပြီးညတ်တတ်အောင်ဆောင်ရွက်ပေးစေချင်ပါရဲ့ဆရာခွဲဝေပေးတဲ့များကျွန်တော်ကျင့်နေပါဗျာဆရာကြီးစုတွေကျွန်တော်အပေါ်မှာစက်လုံမကောင်းအောင်တင်းရှင်းနေပါဗျာဒါကြောင့်ဆရာထောက်မှုပဲဒီရတနာပစ္စည်းတွေနဲ့ပတ်သက်လို့ စိတ်တိုင်းကြစီစဉ်ပြီးတော့ခွဲဝေပေးပါကျွန်တော်ရှင်နေပါ रे ဥအောင်မြရဲ့ရုံကြည်လို့အံ့နံ့တဲ့ယတနာပြည့်စည်တွေကိုကျွန်တော်လေးမျှတအောင်စောင်းရက်ပေးမှာပါကျွန်တော်ရှားမဲ့ဝေစုထက်อ่ะလဲကျွန်တော်တပည့်တွေကိုခွဲဝေပေးမယ်လို့စီစဉ်ထားပါတယ်အဲ့ဒါလေးအဲ့ဒါပေါင်းစရာရဲ့ဒါပေမဲ့ကျွန်တော်တို့ဟာကျွန်တော်အဖေရဲ့အမွေယတနာတိုင်းမျိုးပုံကိုတည်ငြိမ်ရထားကြပြီဖြစ်ပေမဲ့မလုံတဲ့မကိုင်းတက်တဲ့အချင်းတွေတောင်ကုန်သွားတာဘလို့မှအချိုးအမျက်မရှိခဲ့ဘူးတခြားအဖွဲ့ဝင်တွေလည်းကျွန်တော်လိုပဲနေမှာပါ စရကအောင်နောက်တော့ပြီးစင်စင်းစဆာနဲ့ဥဆောင်ပြီးတော့ဆောင်ရွက်နိုင်လို့သာယတနာပျက်စီးတွေကိုရရှိခဲ့တာပါ။ဒါကြောင့်အဖွဲ့ဝင်တွေအားလုံးဆရာကိုချီးကျူးတင်ကြပင်ဆရာဆုံးဖြတ်တဲ့လိုနားခံကြမှာပါ။ဟုတ်ကဲ့အခုကိစ္စတွေကအားလုံးပြီးဆုံးသွားပါပြီ။ဒါကြောင့်အားလုံးပဲဒီယတနာပျက်စီးတွေကိုတူတူသိသိနဲ့အများမပေါက်ကြအောင်ထိန်းသိမ်းစောင့်ရှောက်ကြပါ။꽌လွန်သွားရှာကြပြီဖြစ်တဲ့မိဘတွေလည်းသွေးနဲ့ချေးနဲ့စွန့်စားပင်တာသမီးတွေကိုအမွေပေးခဲ့တယ်လို့ပဲသဘောထားကြပါ။ အမွေဆိုတာခန်းစားထိုက်မှာခန်းစားရတဲ့သဘောရှိပါတယ်။ဒါကြောင့်စီး내ကန်းနဲ့၃၀ကျပါ။ကိုဆုနဲ့ကိုပေးကန်းတဲ့သူတွေကိုလည်းပေးချင်ဝင်ခကြပါ။ဟုတ်ကဲ့ပါဆရာထအောင်မ။ကျွန်တော်တို့အားလုံးဆရာထအောင်မှုကိုကျေးဇူးအလွန်တင်ပါတယ်။အရင်နောက်မှာတော့ကျွန်တော်တို့အားလုံးမောက်ဆိုးကိုဆင်းအောင်တို့အပွေစီဇန်ချက်ပြုတ်ထားတဲ့ဆက်သားဟင်းနဲ့ထမင်းကိုမြင်းရှက်စွာစားသောက်ကြပြီးတော့အတီးတီလမ်းခွဲပြီးပြန်ခဲ့ကြပါတော့ရှင်။ကျွန်တော်ကံကောင်းတာကကျွန်တော်တို့စကံပြောင်းရောင်းနေချိန်မှာ ကျွန်တော်အမျိုးသမီးနဲ့ညမှာအိုးလေးတို့အဖွဲကားလေးတစီဖြစ်ရောက်ရှိနေခြင်းဖြစ်ပါရင်ကျွန်တော်တို့စကန်းထည့်အတွေးမြီကားလန်းပေါက်သွားပြီဖြစ်တာကြောင့်ကားကလေးတွေလည်းစကန်းကိုလာလို့ရှာနေပြီဖြစ်ပါရင်တခြားဌာဝန်စားလာတွေ့ကြတဲ့ကားလေးတွေကလည်းစကန်းကိုရရှိလာရရဲဘက်အင်အားနဲ့ဝန်ထမ်းအင်အား900-600ခန်းရှိတဲ့ကျွန်တော်တို့ရဲ့ရဲဘက်စကန်းကြီးမှာလွန်စွာစိတ်ကားပါရင်ပိရက်ဖြစ်တဲ့ဒီကနေ့လိုတင်းငင်ွေနိမ့်မျိုးမှာပိုပြီးတော့စိတ်ကားပါတယ် ဒါကြောင့်ကျွန်တော်လဲယတနာတိတ္တာကြီးများကိုကားဘော်ကိုလှည့်ဝက်စွာတင်ပြီးတော့ဧည့်သည်များကိုနေလဲစားနဲ့ကြွေးမွေးဧည့်ခံရှာတယ်။သူတို့ကညမအိပ်တော့ပဲနေချင်းပြန်ခရီးလာကြခြင်းဖြစ်တာကြောင့်ကျွန်တော်ကသဘေများနဲ့တော်ရင်ကိုလေပက်ရင်စူဆောင်းထားတဲ့သက်ခွားပန်းမင်တွေကိုအမျိုးသမီးကိုလက်ဆောင်အဖြစ်ပေးလိုက်ပါတော့တယ်။ဒါအပြင်ယတနာပြည့်စုံများကိစ္စကရှိသေးတာကြောင့်စကန်းတောင်ဝင်ခံကိုခွင့်ပန်ပြီးကျွန်တော်လဲအမျိုးသမီးတို့ကားနဲ့ရန်ကုန်ကိုလိုက်ပါခဲ့ပါရဲ့။ ရန်ကုန်မြို့နေအိမ်ကိုတ냐အိမ်အနားယူပြီးယန္တနာပြစည်တွေကိုလုံခြုံအောင်ထားသူရပါတယ်။နောက်တနည်းမနက်မှာစက်ခန်းကိုပြောင်းခဲ့ရ။မင်းကုန်းကဲမှုစက်ခန်းကိုအရှောက်မှာအဆောက်အုံဆောက်လို့ရှာမှာစိတ်ချရတာကြောင့်ဂျပန်ခေတ်ကလိုထမ်းမင်တဲ့လက်မဲ့ရှားထားတဲ့ကျွန်တော်ကိုရှေးဟောင်းစက်ခန်းတစ်တခုဆောက်လုပ်ဖို့အတွက်ပြောင်းရွှေ့မိတ်ထွက်လာကြောင်းသိရှိရပါတယ်။ဒါကြောင့်ကျွန်တော်သုံးနိုင်ငံကစက်ခန်းကိုကားကြုံနဲ့ပြောင်းခဲ့ပါရတယ်။စက်ခန်းကိုပြေရောက်တဲ့အခါ စကမ်病病းတာဝန်ခံထောက်မကြီ不得不得းကိုအမိစာတင်ပြပြီးရှင်းတဲ့စကမ်းကိုပြောင်းရွှေ့ဖို့ပြင်ဆင်ရပါတယ်ဒီစကမ်းမှာကျွန်တော်နိုင်ငံသားတွေထောက်ပံ့ရေးဌာနရှိပစ္စည်းတွေကိုလည်းလက်ကျန်ပစ္စည်းကောက်ယူပြီးစည်ရင်းစရာတွေနဲ့ညှိနှိုင်းကာစကမ်းတာဝန်ခံထောက်မကြီးရဲ့ဝန်ထမ်းတွေရဲဘက်တွေနဲ့ကျွန်တော်ပြောင်းရွှေ့ရခြင်းအတွက်စိတ်မကောင်းဖြစ်ကြတယ်ကျွန်တော်မျိုးသမီးကိုယ်တိုင်လည်းဝီးလန်လာတဲ့ရှင်းတဲ့စကမ်းကိုပြောင်းရွှေ့ရမှာဖြစ်တာကြောင့်နောက်ခများမှာစကမ်းကိုလိုက်လည်ဖို့မဖြစ်နိုင်တော့ဘူးဒါပေမဲ့ဝန်ထမ်းဖြစ်တာကြောင့် အထမိတ်ကိုညံပယ်နိုင်စံမရှိပါဘူးဆေးလူရစီမင်းခါစာကန္နာတက်ပင်ဆိုလို့ပင်ရှေ့ကစိုးစကားရှိကြတယ်မဟုတ်ပါလားဒါကြောင့်နောက်တစ်နေ့မှာမင်းကုံစက္ကံမှာဆေးလွတ်ပေးတဲ့ဟီနိုကာဂျီဖြင့်တပတ်စာရိတ်ခါပြည့်စည်တွင်တဲ့ကျွန်တော်စက္ကံသင်စောက်ဖို့အတွက်အာကိုရမြေရဲ့ဘတ်၂၀ကိုရွေးချယ်ပြီးလက်နဲ့ပြည့်စည်တွေကိုယူဆောင်ကာတပတ်ဝင်တန်းလေးဥကိုလည်းခေါ်ဆောင်ပြီးတော့ရှေးတဲ့စက္ကံကိုထွက်ခဲ့ကြရတယ်ကျွန်တော်တို့စက္ကံချင်းဆက်တွေ့သွားလာနိုင်ဖို့အတွက် တော်ရည်မြလန်းကိုဘူရိုစာဖြစ်ထိုးပြီးတော့လမ်းကြံဖောက်လို့တိုင်းရာကျွန်တော်တို့စကမ်းမထွက်ပြီးမော်ဆိုးကိုနေတို့မြေနေကွင်းများကိုကြော်ပြီးတော့ညောင်နပင်စကမ်းခွဲကိုရောက်ပါတယ်ထူမဆက်လက်ပြီးလာကြရာမအူပင်စိတ်စကမ်းဆိုပြီးရဲဘစကမ်းကြီးတကုတ်ကိုရောက်ပါတယ်အဲ့ဒီစကမ်းကြီးမှာဘကိုးချောင်းအနီးဇီရောကြီးဆိုပြီးရွာနေမလန့်မကန်လဲခွင်းမြေခြေကြီးများတွင်စောင့်လို့ထားခြင်းဖြစ်ပါတယ်စကမ်းကြီးရဲ့အနောက်ဘက်မှာသောင်းတူရွာရှိပြီးထိုးရွာနီးမှာလည်း စတေဗီရီယာလျက်စဲစက်ယုံကြီးတစ်ခုတည်ဆောက်နေကြောင်းလည်းသိရပါဗျ။မအူပင်ရဲဘတ်စကန်ကြီးအုတ်ချုတ်တာဝန်ခံမှာထောက်မူးကြီးဦးကျော်ထင်ဖြစ်ပါဗျ။၎င်းပုဂ္ဂိုလ်မှာမြမလက်ရွေးစင်ဘောလီဘောတမားကြီးဖြစ်ပါဗျ။အရက်က6ပြည့်ကျော်ပါဗျ။စိတ်မြန်လူမြန်ဖြစ်ပြီးအလွန်လေးစိတ်ကြီးပါဗျ။ကျွန်တော်တို့စကန်ရောက်ချိန်မှာ၄လ၇နှစ်ကြာခံဖြစ်တာကြောင့်ထို့စကန်မှာပဲစကန်တာဝန်ခံဦးကျော်ထင်နဲ့အတူ၄လေစာစားကြပြီးကျွန်တော်နဲ့အတူပါလာတဲ့ဝန်ထမ်းတွေ ရက်ဘတ်တွေကိုလေထူစကန်းမှာပဲနေလဲစာကျွေးပါရင်ကိုသိန်းဝင်းရခမည်းကစကန်းဆောက်တာအလွန်ကျွမ်းနေဆိုပြအမဲလိုက်မုဆိုးလုပ်တာလည်းအလွန်တော်နေတဲ့ဆရာ့ကိုဘသူပြောရလဲကျွန်တော်လဲဝါသနာပါလို့တက်တမြတ်မှတ်တမြတ်လုပ်တာပါအဆောက်အုံဆောက်လုပ်တဲ့အင်ဂျင်နီယာလည်းမဟုတ်ပါဘူးခမည်းကအင်ဂျင်နီယာဟုတ်မဟုတ်မုဆိုးကျော်ဟုတ်မဟုတ်တော့မသိပါဘူးဗျာမင်းကုတ်ကဲမှုစကန်းကညွန်ကြိုင်းမူဘုံမူတာတုံးနဲ့အထူးအရာရှိဗိုလ်ကြီးထွန်းလင်းတို့အဖွဲ့လာတော့က ခင်များကြောင့်ခြေမွှမ်းပြောဆိုပြီးနောက်ထပ်စကန်းတက်ဆောက်ဖို့အတွက်ခမ ्या နဲ့အတူကျွန်တော်ဘာကြီးချက်ဆောင်ရဖို့တာဝန်ပြီးသွားပါရဲ့ဗျာလူကြီးတွေခြေမွှမ်းနာတော့ကောင်းပါရဲ့ကျေးဇူးလည်းတင်ပါရဒါပေမဲ့စကန်းတက်တစ်ခုဆောက်မယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ပါဘူးအစားအုဆုံးရောက်လာတဲ့ဝန်ထမ်းတွေရောရဲဘက်ပါအလွန်ဒုက္ခရောက်တာပင်မစင်းရဲတာမကခပြာယောဂာနဲ့တောကောင်တွေရဲ့ရန်ကလည်းအလွန်ကြောက်ဖို့ကောင်းတယ်အခုကျွန်တော်တို့သွားမယ်လျှော်တုံးချောင်းဘက်ကဒေသအားလည်း တခင်တန်းထွန်းတို့ကြီးစိုးတဲ့ဘာကဘနေမျိုးပဲဒါကြောင့်ငှပြောင်းယောဂာနဲ့တောကောင်တွေရဲ့ရှမ်းအပြင်ဘာကဘရဲ့ယန်ကလည်းရှိသေးတယ်ကျွန်တော်တို့ဘလုလုံချုံကြီးပြေးมาလဲကုသိန်းဝင်းကလည်းသိရသားနဲ့ဗျာကျွန်တော်တို့မှာဝန်တန်းလက်နက်ကင်အင်အား100လောက်နဲ့မြေထိုးစက်ကြီးသမားတွေလည်းပါပါတယ်မြေထိုးစက်ကတော့ DSD4 50နောင်ပြရေပက်အင်အားကလည်း90လောက်ပါမှဆိုတော့လူအင်အားကတော့တောက်ပါတယ် ตัวอย่างลายะเมะအစီအစဉ်ကိုလင်ပြောပါအောင်ဆရာခမရလုပ်ပြန်ပြီကျွန်တော်ရဲဘတ်စကန်းတွေအတွက်ယာယီမော်တော်ကလမ်းကမင်းကောင်းကနေအခုခမရလုံရှောက်နေတဲ့မအူပင်စိတ်စကန်းထိပဲလမ်းပေါက်တာဟိုးရှိကဘကူချောင်းကိုကျော်ပြီးရှေ့ဆက်သွားရတဲ့ကားလမ်းမရှိတော့ဘူးမော်စူးချီချင်းလမ်းခေးပဲပေါ့ကွာလမ်းမရှိတော့ကားသွားလို့လည်းမရတော့ပေါ့ဒါပေမဲ့ကျွန်တော်စီစဉ်ထားပါတယ်ဆရာဘယ်လိုစီစဉ်ထားရလဲဘူရိုစာလေးစီးကရှေ့ကလမ်းဖောက်ပြီးသွားမယ် ကျွန်တော်တို့ကနကကနေဟီနုကခြေနဲ့လိုက်ကြရုံပဲပေါ့ဆရာဦးကျော်ထင်အပြုံးမလွင့်နေနော်ဘူဒိုဆာကားကြီးနဲ့လမ်းဖောက်တယ်ဆိုရင်ဖြည့်မြေပြင်ညိလမ်းမဟုတ်ဘူးကောင်းကမူတွေရှုံမြောင်းနေမြောင်းတွေကရှေ့မှာခံနေတယ်အဲ့ဒါတွေကိုမြေဖို့မြေညိပြီးမှာကားလမ်းဆိုတာဖြစ်လာတာအဲ့ဒါလို့လှုပ်ဖို့အတွက်ကားလမ်းပေးနေစင်လောက်ဖောက်ရတာဟာအချိန်တိုင်းလောက်တောင်ကြာနေတယ်ကျွန်တော်တို့ကားလမ်းအတားနောက်ကလိုက်ရတာလမ်းမကြီးပဲတွားလို့ရမှာမဟုတ်ဘူး အဲ့ဒါကြောင့်အခုကျွန်တော်တို့စကမ်းတက်ဆောင်ပေလျှော်တုံးချောင်းကြီးကိုလန်းခီးมาဗဏ္ဍေးကြကြတွားရအောင်မယ်ဆိုတာခံမလို့ရမှာမဟုတ်ပါဘူးစကမ်းဆောက်ပြီးလန်းဖောက်ပြီးလို့လူကြီးတွေကကားလေးနဲ့အတင်းလာကြမှာကျွန်တော်တို့တွေ့ကြုံခံစားရတဲ့ဒုက္ခတွေကိုသူတို့သိကြမှာမဟုတ်ပါဘူးအေးပြကျွန်တော်ကတော့ဘူဒိုစာ40နဲ့လန်းဖောက်တဲဆိုတော့နေချင်းပြီးအောင်ရှောက်မယ်ထင်တာခများပြောရလဲဟုတ်တာပဲဒါဆိုရင်ကျွန်တော်တို့အဖွဲ့စကမ်းမရအောင်လန်းခီးมาတဲ့ဗဏ္ဍေးလှောက် နိုင်စက္ကန့်ချပြီဒုက္ခခံစားရအောင်မာလည်းမသိဘူးဟုတ်ပါစရာရယ်တော်လန်ခီဆိုတာလမ်းလျှောက်ပြီးသွားတာကပုံမြတ်ပါ रे လက်ဖောက်ပြီးရင်တော့ကားနဲ့လဲပုံမြတ်တာပေါ့ကျွန်တော်တို့ကတော့စက္ကန့်တက်စောက်တဲ့အတွေ့အကြုံသင်ခန်းစာတွေရပါဘင်းတော်ထဲမှာလည်း6လကျော်လောက်နေပြီးဖြစ်တာကြောင့်ထူသားပေတာရနေပါပဲအေးပြအဲ့ဒါကွာတာပေါ့ကျွန်တော်ကတော့ကားလမ်းဖောက်ပြီးမှကျွန်တော်တာဝန်ကြားတဲ့ဒီမအိုးပင်ဆိုင်ဆိုရင်စက္ကန့်အောင်ရောက်လာတာစက္ကန့်ကလည်းလေကွင်းပြင်းကြဲကြီးဆိုတော့ တော်ရှင်းစရာတော့မလိုပါဘူး။ထ াজা ောက်ခမ ्या တို့လိုတောတောင်အတွေ့အကြုံမရှိခဲ့တာပေါ့။ဒီလိုပဲပေါ်เสียရရင်အတွေ့အကြုံဆိုတာအလောက်ကသင်သွားတာပါပဲ။ဒါကြောင့်ကျွန်တော်တို့ဖွဲ့စားတောက်ပြီးတော့လူကျုံဆက်ကြီးသမားရင်းနဲ့ဆူယုံပြီးစားတင်ထွက်ခွာလာကြတော့ညနေနှစ် night ကျော်သုံး night ခန့်ရှိနေတယ်။ကျွန်တော်ပြောတဲ့အချိန်မှာဘကိုးချောင်းကိုကျော်ပြီးလေကွင်းပြင်ကိုဖြတ်ပြေးလာတဲ့တောဆက်တွင်ကိုစားတင်ဝင်ရောက်ခဲ့ပါတယ်။ တော်စံမှာခြုံပင်နဲ့တပင်ပေါက်ကလေးတွေသာရှိတာကြောင့်ยีထိုးစက်ကြီးတွေကအလွယ်တကူလမ်းရှဲနိုင်ပြီးတဖာလုံခန့်ရှားတာနဲ့တပင်ကြီးများနဲ့ဝယုံပင်ကြီးများနဲ့တူတော့တယ်။ဒေါ်လန်းလိုဆိုပြီးမဲ့ကိုက်ကောက်လို့သွားမရပါဘူး။ရိတ်ခါတဲ့ကားကြီးတွေနဲ့ဂုံတင်ကားကြီးများသွာလာကြမှဖြစ်တာကြောင့်အတက်နိုင်ဆုံးလမ်းဖြောက်ကိုလှူပါရတယ်။ဒါကြောင့်ဝယုံပင်ကြီးများနဲ့တပင်ကြီးများကိုလည်းยีထိုးစက်ကြီးများဖြင့်ကလော်ပြီးဖယ်ရှားရတယ်။ဒါကြောင့် တဖာလုံးခရီးကိုမပြောနဲ့ပေး၂၀ခန့်ခရီးကိုပင်မာကြီးအတော်ကြာရှင်းရတယ်ထူနေညာကကျွန်တော်တို့ဘကိုးချောင်းကလေးတစ်ဖက်ကန်စီတော့ရွာအလွန်တော့စက်မှာရှားကြီးစကန်းချပြီးတော့စားတော့ဖို့အတွက်ချက်ပြုတ်လုတ်ကင်ရှားပါတော့တယ်ဒီလိုနဲ့မအူပင်စကန်းကြီးမှာ၃မိုင်ခန့်ကြွားဝေးတဲ့လူကြီးတွေတက်မှတ်ပေးထားတဲ့စကန်းခွဲကို ያ ောက်တဲ့အထိတူညာအိတ်လေးရခန့်ကြပါရတယ်ထူနေညာမှလည်းတညာအိတ်စကန်းခွဲဆောက်ရံအတွက် တေကာခန့်ကျဲတဲ့တော်ရွေမြပြည့်နေရကိုရှင်းလင်းပေးရပါတယ်။နောက်တက်လာမယ့်ဖွဲ့ကစခန်းသစ်ရောက်ချမှာဖြစ်ပါတယ်။ဒါကြောင့်နောက်နေ့မနက်မှာကျွန်တော်တို့ဖွဲ့ဆက်လက်ပြီးတော့လမ်းပောက်ခဲချရာရှိုးရီမြောင်းတွေတောင်ကုန်းတွေကိုဖြူရဖို့ရတာကအတောခတ်ခဲ့ပါဗါတယ်။အတွေ့အကြုံရှိတဲ့စက်ကြီးသမားများနဲ့ရဲဘဟောင်းကြီးများအဖွဲ့ပါရှိတာကြောင့်သာအတော်လျင်မြန်ခြင်းဖြစ်ပါတယ်။နောက်ထပ်3ရက်4ရက်ကြာမှကျွန်တော်တို့အထိုင်းခြားစခန်းကြီးရောက်နေတဲ့ရှော့တုံးချောင်းนี่ကျွန်းတော်ကြီးကိုရောက်ရှိပါဗါတယ်။ ဒုနီယာမှာချောင်းကနက်ဖူးဖြစ်တယ်လို့သခန်းအတွက်အသုံးပြုဖို့တောက်တုံးရည်လေလုံလောက်စွာရှိရှိပါဗါရယ်။ဒါပေမဲ့သခန်းစောင်းရံကျဲဝင်းနဲ့မြေနေရာရရှိရတဲ့အတွက်ကျွန်တော်ကြီးကိုခုတ်ထွင်းရှင်းလင်းရှာပါဗါရယ်။ဒါကြောင့်ချောင်းကနက်ဖူးမှာရာယီသခန်းချကြပြီးတော့ကျုံးပင်တွေကိုခုတ်ထွင်းသူနဲ့ဆက်ကြီးတွေကငုတ်တွေပေါ့ပြီးတော့မြေထိုးမြေညှိလောက်ကြပါဗါရယ်။ထိုနည်းအလုစားလေးနေဖြစ်တာကြောင့်ရာယီသခန်းချပြီးလောက်ကန်ရတာကြောင့်အလုံမတွင်လာပါဘူး။တောနဲ့တွင်လည်းဖြစ်တာကြောင့်ညနေ၄နာရီအချိန်မှာပေါင်းစားပြုံးလာတာကြောင့်လည်းကောင်း ချောင်းတဲ့နဲ့ဆင်း offsetWidth များကြောင့်လကောင်းစက်ကြီးလေးစီးဖြင့်ဟီနိုကားကြီးကိုအဝိုင်းဝန်းတံတန်းပြုတ်လောက်ပြီးတော့အတွင်းမှာမိပုံဖို့ပြီးညအိတ်စကန်ချကြရပါတယ်။ချောင်းရင်စတဲ့လေနီးတာကြောင့်အေးတက်ကလည်းအတော်ဤဆိုင်နေပါတယ်။ဒါကြောင့်ခရီးပန်းကြလို့အလင်းအမြန်ချောင်းတဲ့ဆင်းပြီးရီချိုးကြတာညစာအတွက်ဝိုင်းဝန်းစီစဉ်ချက်ပြုတ်ကြရတယ်။စက်ကြီးများအလေဖြစ်တာကြောင့်ယာဉ်အမိုးလောက်သာလုံနိုင်ပါတယ်။အိယာနေရာကတော့မြေမှုရာပဲဖြစ်ပါတယ်။စောစီးစွာစားတောက်ကြပြီးတော့ညရှစ်နာရီခန့်အရောက်မှာပဲ အနိကဟင်းလိုက်တဲ့ကြာဟင်းတန်တွေကိုကြားလိုက်ရပါတယ်။လူအင်အားများပေမဲ့ညချိန်တော့နှက်ကြီးဖြစ်တာကြောင့်အားလုံးတုံ့လောက်ကြရတယ်။အတွေ့ကြောင့်ရှိတဲ့ရေပဲကြီးတွေကထင်းချောက်တွေဆိုတာမိဘုံကြီးတွေဖို့ထားခြင်းကြောင့်သာကြားရီကျွန်တော်တို့မြင်တွေ့နိုင်လောက်တဲ့အနီးကိုကပ်မလာသေးပေမဲ့မနီမဝဲမဝန်းကောင်းတန်ကြီးတွေနဲ့ဟင်းရောက်နေတာကကြောက်ခမန်းလေးလေးကြင်လောက်လာပါရတယ်။တဏညာပါပေမဲ့မပြည့်ရဲ့ကြအောင်အကောင့်ထဲလည်းမတွေ့ရသေးဘူး။ကျွန်တော်တို့ပြောင်းရွှေ့လာခဲ့ကြတဲ့တုံနံကုစခန်းကြီးစဆောက်လို့စင်ကလည်း မိုးရွာပြီးကြာဟင်းတန်စင်အိုတန်တွေကိုကြာရပြီမဲ့တောကောင်ကြီးတွေအနည်းကိုကတ်မလာကြဘူး။ယခုရှော်တုံးချောင်းဤရှိစခန်းမှာတော့ပူပြီးတော့တောနဲ့တာကြောင်တောကောင်ကြီးတွေပျော်မျိုးချက်စားရနေရို့လူတွေကျူးကျော်ဝင်ရောက်လာတာကြောင်မနစ်သက်တော့သဘောနဲ့ဟင်းအောင်အတန်ပြေးကြခြင်းဖြစ်ရတူပါရဲ့။ပြိဒတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါပါတယ်။အခုလိုမျိုးအပင်းနာစတဲ့အတွက်လည်းကြေးစုံများကြီးတင်ပါတယ်ရှင်။